မြောက်ကြီးအပိုင်းလေးညနေခင်းတိုင်းကျွန်ုပ်ဒီပင်လယ်ကမ်းခြေတခြားသူအတော်အတန်ရှောက်ကြီးမိထုံတော်အိမ်တို့ပြန်လာခဲ့ပြီလင်ထိုညကောင်းမွန်စွာအိပ်စက်လေသည်နောက်တနေ့နနဲအိမ်အာမှထားတော်အခါအခြားတစ်ဖက်ကန်းတွင်ဥလိစကားပြောနေတဲ့ကိုကြားရတဲ့ဖြင့်ကျွန်ုပ်လည်းအိမ်အာမှကြပြယာကြှားပြီလင်ဥလိရှိရာသို့သွားလေ၏ဥလိသည်အလွန်အရံ့မြင့်၍မျက်တောင်တောင့်တိန်သောကိုလုံးကိုပေါရှိသည့်သူတစ်ယောက်အား ဒိမ့်မသာဖြင့်ပြောလျက်ရှိလေသည်။ထိုသူမကြီးသောကောင်းရှိ၍ယောသားပုံရသောမျက်နှာရှိ၊ရှင်ပြသောမျက်နှာထားဖြင့်ဖြောင်းစင်းသောခြေထံလက်တံများရှိ။မျက်လုံးများမှာအပြာနုရောင်ဖြစ်ပြီးလျှင်သူ၏ရှေလျသောဇပင်မှာပခုံးထက်သို့ဝဲကညင်းချင်းအလျောင်းရှိ။သူ၏သွလာပုံလှောက်ရှားပုံတို့မှာတည်ကြည်ငြိမ်သက်လာ၏။မြည်သည့်အတွက်ကြောင့်မြတ်ပူဝင်ကြောင်ကြမည်မဟုတ်။မြည်သည့်အရာကြောင့်လည်းကြောင်မည်မဟုတ်သောရုပ်လက္ခဏာမျိုးဖြစ်လေသည်။ထိုအိုင်စလန်ကျွမ်းသားသည် ဦးလေးနှုတ်မှတတို့တပြောဆိုနေသည်ကိုနားထောင်လျက်ရှိရာအထက်ပါချင်းရများကိုကျွန်တော်အကဲခတ်မိထို့သူသည်ဟုတ်ကဲ့ဟုပြော miş ဆိုကသူ၏ဥကောင်းကိုထတ်နေအောင်နှစ်ကျင်းသုံးကျင်းညှင့်ပြီးမှပြော၏မဟုတ်ဘူးဟုပြောပြန်ရင်းနဲ့ဥကောင်းကိုလက်ဝဲမှလက်ရာသို့ကြင်းနှစ်ကျင်းခါပြီးနောက်မှပြောလေသည်သူ၏အမေမှာဟန်ဘိုက်ကြီးဖြစ်၏သူအားမစ္စတာဖရက်ဒရစ်ဆန်ကကျွန်တော်တို့အတွက်ခေါ်ယူပေးခြင်းဖြစ်၍ကျွန်တော်တို့ဤရှိလာမည်ခီိ့တို့နှင့်လမ်းပြပင်ဖြစ်ပေတော့မည် သူနဲ de, ့ဦးလ oh ေးတော်တီအချင်းချင်းနားလည်မှုရှိကြပြီးဖြစ်၍အဖို့အခါနဲ့ပတ်သက်၍တစုံတရာပြောဆိုခြင်းမရှိချေ။တယောက်ကပေးသည်များကိုယူမည်ဖြစ်၍တယောက်ကလည်းတောင်းသည်များကိုပေးရန်အသင့်ရှိလေသည်။ရင်းပြူမှုမှာအလွန်ရိုသးဖြောင့်မတ်သောအပေးယူဝင်ဖြစ်လေသည်။နှစ်ဦးနှစ်ဖက်သဘောတူချက်မှာဟန်ကကျွန်တော်တို့အား snaffet တောင်းဤတောင်းပတ်ပိုင်းတောင်းချေ starby ကလေးတို့ခေါ်သွားရန်ဖြစ်၏။ကောင်းလန်းခီမှာ၂၂မိန်းခံဝေးနှစ်ရက်ခရီးဖြစ်သည်ဟုဦးလေးကမှန်းဆထား၏။ သောသောဒိန်လူမျိုးတို့၏အခေါ်အဝေါ်မှာတမိုင်းမှပြ2400ဆီပီလျင်လမ်းမြမှလည်းအလွန်ကြမ်းတမ်းလှသည့်အတွက်သူ၏အစီအစဉ်များကိုပြောင်းလဲကာ9ရဲ့ဒိုမဟုတ်10ရဲ့ဟုခံမှန်းထားရပြန်၏ကျွန်ုပ်တို့မှာမြင်းလေးကောင်ယူခဲ့ရမည်ဖြစ်၍၎င်းကောင်မှာဦးလေးနှင့်ကျွန်ုပ်တို့အုပ်အတွက်ဖြစ်ပြီးလျင်အခြားကောင်မှာကျွန်ုပ်တို့၏ဝင်းစည်းစလဲများတင်ရန်ဖြစ်လေသည်ဟန်မှာမူသူပြုတ်လုပ်နေကြအတိုင်းချေခြင်းဖြောက်သားမည်ဖြစ်သည်သူသည်ကန်းကြီးတခြားရှိလမ်းမြကိုကောင်းစွာသိသူဖြစ်၍ ကျွန်တော်တို့အားအတူဆုံးသောလမ်းမှာခေါ်ဆောင်သွားရန်ဂရုပြု၏။ဦးလေးနှင့်သူတို့၏အစီအစဉ်မှာစတာဘီရီရံပြီးဆုံးရန်မဟုတ်ပဲကျွန်တော်တို့၏ခရီးတစ်လျှောက်လုံးလောက်ကင်စားရရန်သူအားဦးလေးကငားယင်ခြင်းဖြင့်သို့တော်၎င်းငွေကများကိုစနေနေ့ညတိုင်းရှင်းလင်းပေးရန်ဖြစ်လေသည်။ကျွန်တော်တို့သည်ဇွန်လ၆ရက်နေ့တွင်ခရီးထွက်ရန်ဖြစ်သည်။ထို့နှင့်ဦးလေးကဟန်အား၎င်းလက်ကကိုချက်ချင်းထုတ်ပေးမည်ပြုလိုရာဟန်ကနောက်မှသခင်နောက်မှဟုပြောပြီးလျင်ထွက်သွားလေသည်။ ဟဲ့အေးလေနောက်မှယူမယ်တဲ့ကွတဲတော်တဲ့ကောင်ကွရိုးသားပြီးအင်မတန်အတော်ဝင်မဲ့ကောင်ဟုတ်ကဲ့ဦးလေးဒါဖြင့်သူကျွန်တော်တို့နဲ့အတူဟိုကောအေးလေခ봐မကြီးရဲ့အောက်ကိုလေကျွန်တို့တို့ခရီးမထွက်မီ၄၈နှစ်ကြီးများအချိန်ရှိသေးဤသို့တော်အတင်းပြည့်စည်ရန်ပြင်ဆင်ရခြင်းဖြစ်မည်ထို့အချိန်များကိုကုန်လွန်စေခဲ့ဤပစ္စည်းများကိုမြည်ခဲ့တို့ထုတ်ပိုးချင်လာလျင်အကောင်းဆုံးဖြစ်မည်ကိုစိတ်ကူးကတဖက်တွင်အတိုင်းထွာနေပပသက်သည့်ပစ္စည်းများကိုလကောက် အချားတစ်ဘက်တွင်သနက်များကို၎င်းဤထုပ်တွင်စူးဆောက်တစားဗလာများကို၎င်းထိုးထုပ်တွင်စားရည်ရိတ်ခများကို၎င်းစသည့်ဖြင့်၄မျိုးခွဲကြ၍ထုပ်ပိုးကြ၏ထုံနောက်စားရည်ရိတ်ခများကိုထုပ်ပိုးကြရပြန်၏ရင်းနှုံမှဖိနှဲ့၍ပြားချဲ့နေအောင်ပြုတ်လုထားသောအသားချောင်းများနှင့်အမှုံပြုတ်လုထားသောအချားအဟာရများဖြစ်လေသည်၎င်းတို့အတွက်နေရောင်မှမကျဲဝင်လာတော့လေခြောက်လာအတွက်ကောင်းစွာလုံလောက်ပေသည်ရေပလင်းများကိုယူခဲ့ကြ၏သို့တော့ရေကားမပါချေ ဝဲကြောင့်ဆိုတော့မြေအောက်တွင်ဆိုင်းရမြရှိရေကောင်းစွာရနိုင်လိမ့်မည်ဟုဦးလေးကယုံကြည်လိမ့်သည်။ဤမျှနှင့်မပီသေးချေမတော်တဆဒဏ်ရာရခြင်းထိခိုက်နာကျင်ခြင်းအယိုကျိုးခြင်းစသည်တို့တွင်ဆရာဝန်များအုံပြူလိမ့်ရှိသည်လိုအပ်သောစေဝါနှင့်ကိရိယာတစပါးတို့လည်းပါရှိလိမ့်သည်။ဤနေရာတွင်ကျွန်ုပ်တို့တွင်ပါသောအခြားသောပစ္စည်းများကိုတခုစီရေးသားဖော်ပြခြင်းမပြုနိုင်ချေဦးလေးသည်မြေသည့်ပစ္စည်းကိုမှမေ့၍မချန်ရစ်ခဲ့ကြောင်းရေးသားဖော်ပြလျင်တော့လောက်ပေပြီ။ သူဒီငွေတော့အမြောက်အများပင်ယူခဲ့တယ်ကြီးကဘာမြကြီးအလေဘိုဟိုတွင်စည်းဆိုင်များတွေးလိုက်မိထင်သောကြောင့်မပြောတပ်ပေ။ဤမျှတော့ပြေစုံလာပြီ။ဒုတိယကျွန်ုပ်တို့သည်ပစ္စည်းအလုံးကိုနေသားတကျထားသူချင်းဖြင့်ဇွန်လ14ရက်နေ့ကိုကုံလွန်စေခဲ့၏။ထိုနေ့ညနေ၌ကျွန်ုပ်တို့သည်병院ခန်းမျိုးတော်ဝင်းနှင့်အခြားသောလူကြီးလူကောင်းများပါညစာစားတော့ကြ၏။ထို့သောထိုညစာစားပွဲ၌ Mr. Freddrisen မပါရှိချေ။သူဒီ Iceland ဂျွန်းအစိုးရကိစားနှင့်ပတ်သက်၍ ပရင်ကန်နဲ့သဘောကျွဲလွဲခဲ့တဲ့တော့ကြောင့်တဦးနဲ့တဦးစကားမပြောကြအောင်နောင်ခါမှကျွန်ုပ်တိရည်။ရှင်းကိစ္စမျိုးမှာတိုင်းပြည်ရင်းတွင်ဖြစ်တဲ့တော့ကိစ္စမျိုးဖြစ်၍အံ့ဩပွဲမရှိချေ။ထို့အစာပွဲသို့မစ္စတာဖရက်ဒရစ်ဆန်မတက်ရောက်သည့်အတွက်ကျွန်ုပ်မှအများစွာဝမ်းနည်းမိပြီလေ။သူမရှိသည့်အတွက်လည်းထိုအခန်း၌ပြောသောစကားများကိုတခွန်းတစ်ဘာသာမှကျွန်ုပ်နာမလဲချေ။ကျွန်ုပ်သိရှိရသည်များမှာဦးလေးကတခြားသူများထက်ပို၍ပို၍ပြောဆိုနေသည်ကိုတွေ့ရခြင်းပင်ဖြစ်လေသည်။ နောက်တစ်နေ့နက်25ရက်နေ့၌ကျွန်တော်တို့သည်ခီးစားထွက်ရန်အသင့်ရှိနေကြဤခီးထွက်ကနေရ Mr. Freddrisan ကဥလိယားအလွန်ပြည့်စုံသော Iceland ကျွန်းမြေပုံကြီးတစ်ချပ်ကိုလက်ဆောင်အဖြစ်ပေးအပ်ခြင်းအဖြစ်အုံပြုလေသည်နောက်ဆုံးညနေပိုင်းအချိန်ကို Mr. Freddrisan ਨੇ စကားဆင်မြည်ပြောဆိုအချိန်ကုန်ခဲ့ပြီလ يه ထိုညတစ်ညလုံးမှာကျွန်တော်မှဆက်လုပ်ရှာမှုကြောင်းအဲ့ရွေးမပြောနိုင်အောင်ရှိလေတော့ဤနက်5နိုင်အချိန်တွင်အိမ်အောက်မှမြင်းခွာသားများကိုကြားရလေ ကျွန်တော်တို့လည်းအိမ်အရမှာကြပြားကြရထပြီးရင်အောက်ထပ်သူဆင်းခဲ့လေဤထိုအချိန်တိုင်းဟန်သည်မြင်းမော်တို့ပြည့်စည်များအားလုံးကိုတင်ဆောင်ပြီး၍ပြေးစီးလူမတက်ရှိနေပြီဥလိမှာကုညီချင်းထက်ပဇက်ကတပြည့်တောက်တောက်ရေရွအော်ဟစ်နေခြင်းကအများကြီးသို့တော်ဟန်သည်သူပြောစီကိုအအနေငယ်များသတိပြုမွင့်ဟန်မတွေ့ပဲအလောက်ကသာလုံမြင်တိုင်းလှုပ်လျက်ရှိလေသည်၆နာရီထိုးလန်တော့ကျွန်တော်တို့သည်အတင်းရှိနေကြပြီဖြစ်၍မစ္စတာဖရက်ဒရစ်ဆန်ရဲ့လက်ဆွဲနှုတ်ဆက်ကြပြီးလင်း ဦးလေးကသူဟာယေຊုတင်မှเจ้าနဲ့ထထက်ပြောဆိုလျက်ရှိလိမ့်ကျွန်ုပ်ကပါယေຊုတင်ကြောင့်ကိုကျွန်ုပ်အတန်အံ့ဆုံး Latin ဘာသာဖြင့်သူဟာပြောလိုက်ရာသူကလည်း Latin ဘာသာဖြင့်ပြန်၍ပြော၏ထို့နောက်ကျွန်ုပ်တို့သည်ကြီး이사ထက်ခဲ့ကြလေသည် ကျွန်ုပ်တို့ယူခဲ့သောတိုင်းထွာရင်ပစ္စည်းများမှာအောက်ပါအတိုင်းဖြစ်10 degree 150 C thermometer ခေါ်မြေသားတိုင်းတစ်ခုမြားလုံးလှင်လဲမြားလုံးပြင်မြေတိမဟုတ်နဲလှင်လဲနဲလုံးပြင်ထိုအမှတ်သားအတိလေးဤအပူချိန်တက်ခဲ့သောကျွန်ုပ်တို့မှာမိမြိုက်ထားပြီးတကယ်လို့ရှိနေပြီအကယ်၍ဆူနေသောရေနှင့်အချားရေများအတွက်တိုင်းတာလိုရင်းကမလုံလောက်ကြည်နှင့်အထူးပြုလောက်သားသော barometer ခေါ်ဥရုရာသည်မိုးလေဝသအပြောင်းလဲတောင်းအနည်းအမြင့်တိုင်းထွာသည့် criteria တစ်ခု သောဟန်ပတ်မျိုးအနေထားလိုက်တိကျမှန်ကန်သောအချိန်ရအောင်ပြုလုပ်ထားပြီးခရိုနိုမီတာကိုအချိန်မှန်တိုင်းတလုံးလေးကွန်ဘာနှစ်ချောင်းငါလျှက်စစ်ဓာမီအိမ်နှစ်လုံးရင်းတို့ကိုလျှက်စစ်ဓာအပြင်အလုံလျောက်မီးလင်းအောင်ပြုလုပ်နိုင်၍အလေးချိန်ပေါ်ပါပြီးလျင်အလွယ်တကူယူဆောင်နိုင်ဤစိတ်လဲချရဤထို့အပြင်သဏ္ဍာန်နှက်လက်ပါရှိဤမြည်သည့်အတွက်ရင်းတို့ကိုယူဆောင်ငယ်ကြအောင်မတိကျမြည်သည့်ရန်သူများလည်းမရှိမြည်သည့်တားရသေးဆန်ကိုများလည်းကြောက်ရွံ့စရာမရှိဟုကျွန်ုပ်ထင်မိ ဆူးဆောက်ဂရိယာတသာပလာများထဲတွင်ပိုးချိုးဖြင့်ပြုလုပ်ထားသည့်လှေကားတစ်ခုထိတ်ပြတွင်တန်ကြုံများတထားသည့်ဒုတ်တုံးချောင်းပစိန်တစ်ခုတူတစ်ချောင်းနှင့်ကျိုးဝွေကြီးများဖြင့်အီအရာအလုံးပါသောအထုပ်ကြီးမှာလွန်ကြီး၍လေးလံလိုက်ကျိုးလေကားသည်ပင်ပေ300မြားရှည်လျားလေသည်ကောင်းခင်သည်မိုးတိမ်ထူထပ်ကညုံမိုင်းလျက်ရှိတော်လေ။ရာဒီဦးရုမှာမပူလုံးမအင်းလုံးမြားတားလျက်ရှိသည့်ဖြင့်ခီးတွွား၍အကောင်ဆုံးအချိန်ခါတွင်ဖြစ်တော် í ຢາດີຢູ່ຢູ່ກາມົນໄດ້ພຽງເຈົ້າတို့ມານောင်ມີແກ້ດຜູ້ຜິມຫູຕ່ວດໍປູບັນແຈບໍ່ຊິດໍແບບໄສນະລົງປໍວ່າປ່ອຍຫວນແລະຊິໆເຈົ້າတို့ມາກະບາບໍវិញອະທູຊັ້ນທົງທອນຕາຍປີ້ຕະຄູໂກຈໍພັດກາອະລົນເຊໄຫວໄຊແບບກາງດໍມີດອງជីບໍໂຕຕັດຢົ້ມຍາມມາມີຍ້າມຕີແລະຊິດໍທູຕອງອີ່ຕွင်းວ່າອຕွင်းໂຕເປັນຫວນຍောက်ດ້ຢາມຍີ້ຖູຄີມາສະກນູຊັນອີ່ລ້ານເຊແມນພິປະດຸຍີ ကောင်တီမဖြစ်နိုင်တော့အရာမြလားဖြိတော့နေကျွန်တော်တို့ပြီအလုံးနဲ့ပတ်သက်ပြီးဥပန်တော့ကရောက်မနေတော့ပဲမပတ်သက်သည့်အကြောင်းအရာများကိုသာတွေးပြီးလင်းပျော်ရှင်းစွာနေထိုင်ရန်စိတ်ပိုင်းဖြတ်လိုက်ထိုးချိန်တိုက်ကကျွန်တော်တို့လူစုမှာရေကီတာပိမျိုးမှာအတော်ပင်လှမ်းရီလာခဲ့လေပြီ ဟန်ဒီကျွန်တော်တို့ရှေ့မှာခက်တတုတ်ရှောက်သွားလျက်ရှိကအထုပ်ပို့တင်သောမြင်းကောင်ကသူ့နောက်မှာလိုက်ပါရည်၎င်းနောက်ကျွန်တော်တို့ဒူရီကလိုက်ပါကြ යි ရီကီဒါဘေးမြုံမှထွက်လာခဲ့သည့်အချိန်မှစ၍ဟန်ဒီပင်လယ်ကမ်းရိုးတန်းတစ်ချက်အတိုင်းလိုက်လာခဲ့ရ៍၊ကွင်းပြင်များသည့်စိမ်းလန်းလို့မတက်ရှိတော်လဲအဝါရောင်ပြေးလျက်ရှိသည်ကိုတွေ့ရ යි အဝေးတွင်မြင်းတော်တောင်များသည့်လေစင်းင်းများဖြင့်ဖုံးအုပ်လျက်အချို့တောင်များမှကောင်းကင်တွင်တရှိနေသောကြုံးများကဲ့သို့ထင်မှတ်ရလျက်သည် ကျွန်တော်တို့သွားတော့လမ်းမှာဖြောင်းတန်းစီမဟုတ်ပေတခါတရံကြောက်တောင်ကမူစားကလေးများသည့်ပင်လယ်အတွင်းသို့တိုးထွက်နေသည့်ဖြစ်၍၎င်းတို့အားလှည့်ပတ်၍သွားကြရ၏သို့တော်မြည်တို့တွင်ဖြစ်စေမြင်းများကလည်းလန်းသည့်ပီဖြစ်သည့်ဖြင့်ကုတ်ကဲ၍သွားနိုင်ကြ၏မြင်းတို့မှာအလုံးလှိမ့်မာ၍ဦးလေးကပင်စိတ်မတုန်နိုင်အောင်ရှိတော်၏သူစည်းသောမြင်းကလေးမှာသေးငယ်၍သူ၏ကိုယ်လုံးကိုယ်ပံကြီးနှင့်မလိုက်အောင်ပင်ရှိတော်၏မြင်းကောင်းကွဲ့တဲကောင်းတဲ့မြင်းကွဲ့မင်းကြည့်စမ်း ไอซ์แลนด์เนี่ยเนี่ยไปกวนน่ะတော့မရှိတော့ဘူးဟေးဘလောက်ပဲလမ်းဆိုးဆိုးဘလောက်ပဲစီးနှင်းကြကြဘလောက်မုန်တိုင်းကြီးလာလာဘာမှမရှောင်သွားတာပဲတတိကောင်းလိုက်တာလွန်ရောခြေလမ်းတခြားမှာမမှာဘူးဒုดุတွေဟာမြစ်တို့ချောင်းတို့တွေးရင်ဖြတ်ကူးရမယ်ဒီခါမင်းကြည့်တာနင်းကုံသောရေတော့မရှောင်သူတို့မှာတော့အတူတူပဲသွားမှာပဲဒါပေမဲ့တို့အိုင်းကကျန်းကျန်းကိုင်လို့တော့မဖြစ်ဘူးသူ့ဟာသာသူသွားပါစေဒီတိုင်းဆိုရင်တနေ့ကိုမိုင်30ပေါက်ပြီးပဲဟဲ့ဟုတ်တာပေါ့ဦးလေးဒါတက်ကျွန်တော်တို့လမ်းပြခါတော့ โอ้ตูดาบาซวยညာရှိတလေကွမြေကြီးပေါချေချင်းရှားလာတော့တော့ဘာထိမလဲဒီလူကဘယ်တော့မှမောမဲ့လူမဟုတ်ဘူးကွနှုတ်ဝယ်မဲ့ तू မောပြန်တော့လဲဦးလေးရဲ့မျိုးကိုတလက်ပေးစီးပြည်ပေါကွ तू တောင်ချေချင်းရှားနိုင်နေဒါငါဘာဖြစ်လို့မရှားရမှာလဲကျွန်တော်တို့ခီကြီးကအစဉ်ပြည်လာဤပဝန်းကျင်ရှိတောတောင်မြာမှာအလုံးမညီးငွေဝဲကောင်း၏တိတ်ဆိတ်ငြိမ်သက်လျက်ရှိယာတခါတည်းရန်တစ်သို့မဟုတ်ကြောက်တုံးပြင်ဆောက်လုပ်ထားတော့အင်္ဂလီတလုံးတလီမြာဒါမြင်ရ၏ ရေကြီးရပြင်းမွားထွက်ခဲ့ပြီးနောက်နှစ်နာရီကြာသောအခါကျွန်တော်တို့လူစုသည်ဂူဖူနက်ကိုရွာကလေးတစ်ရွာသို့ရောက်ရှိလာကြ၏သို့သောထိုနေရာကလုံလ ான் စိတ်ဝင်စားပွဲမရှိချေထိုအခါတွင်나이ဝက်ခန့်မျှစတဲ့ချ၍ဟန်ဒီကျွန်တော်တို့နှင့်အတူလက်ဆက်စာစားတော့ဤထိုနောက်သူသည်ဦးလေးမေတော်မေကုံများကိုအချို့ခေါင်းညွှတ်၍ဟုတ်ကဲ့ဟုလကောင်းအချို့ကိုခေါင်းခါကမဟုတ်ဟု၍လကောင်းဖြေဆိုပြီးနောက်ဂါရာဟု၏ပြောလိုက်ကျွန်ုပ်ကမြေပုံတွင်ကြည့်တော့အခါဂါရာဆိုသည်မှာမြို့ကလေးတစ်မြို့ဖြစ်၏ ရီကီယာဘင်းနဲ့ဒိမတ်လေးမိုင်ကွာဝေးကြအောင်တွေးရည်။သူတို့နှစ်ဦးလေးအားကျွန်ုပ်ကမြေပုံတွင်ထောက်ပြလေသည်။လေးမိုင်လားဟိ။၂၂မိုင်ထဲကလေးမိုင်ဆိုတာတိတ်မစိုးဘူး။ဦးလေးကလည်းလမ်းပြဟန်ဟန်တစ်စုံတစ်ရာပြောဆိုလျက်ရှိရာဟန်လဲရှိသူဆက်လက်သွားပြန်သည်ဖြင့်ကျွန်တော်တို့မှသူနာမှာလိုက်ပါသွားကြရပြန်၏။၃နာရီလောက်ကြာတော့အခါအီရူဘက်ခေါ်ရွာကလေးတစ်ရွာသို့ရောက်ကြ၏။အချိန်မှန်လဲဆနေနာရီပင်ရှိလိမ့်မည်။ ထိုခမြင်းများကိုအစားအနှဲငယ်ကျွေးပြီးနောက်ကျွန်တော်တို့သည်ပင်လယ်နှင့်တောင်ပူစာများရှားရှိလမ်းကြေးလေးတစ်ခုအတိုင်းလိုက်ပါသွားကြရလေ၏။ညနေ၄နာရီတွင်ဒိမတ်မိုင်၄မိုင်ခန့်ပတ်ရောက်ခဲ့ပြီးဖြစ်ရာအင်္ဂလိပ်မှိုင်နှုံးဖြင့်၂၄မိုင်ခန့်ရှိထိုနေရာ၌ပင်လယ်သည်ကျွန်းတွင်းသို့အတော်လေးတိုးဝင်နေပြီးဖြစ်၍ကျွန်တော်တို့ရန်နာကြရ၏။အတွင်းသို့တိုးဝင်လျက်ရှိသောရေလက်ကြားမှမိုင်ဝက်ခန့်ရှိ၍ပင်လယ်လှိုင်းများသည်ခြုံထက်သောကြောက်ဆောင်ကြောက်တုံးများပေါ်သို့တဝုန်းဝုန်းရိုက်ခတ်လျက်ရှိလေ၏။တစ်ဖက်တစ်ချက်ရှိကြောက်နိုင်ရန်ကြီးများက ပြန်ထောင်ခန့်မြင့်ကျွန်တော်တို့မြင်းများမှာအလွန်ကောင်းသောမြင်းများဖြစ်လို့ဆိုတော့လေဤမြားလောက်ခန့်ရင်သောနေရာမျိုးကိုဖျက်ဆီးသွားလာနိုင်မည်မဟုတ်ပေ။ဥလိသည်စောင့်မနေဘဲရေဆက်တို့ထီအောင်မြင်းကိုစီးသွားလေရာမြင်းသည်ရှေ့သို့မတိုးဘဲခံ၍နေသည်ဖြင့်ဥလိကရိုက်နှက်သည်တွင်မြင်းသည်ထိုနေရာ၌ပင်ဒူးထောက်၍ချလိုက်လေသည်။ဥလိဆိတ်ထွက်လာသည်ကိုမြင်သည်ဖြင့်ဟန်သည်လည်းရုတ်တရက်ပြေးလာပြီးလျှင်ဥလိလည်းမောင်းကိုကင်ကာဖာချာဟုဩလိုက်၏။ထိုနောက်သူသည်ခပ်ဝဝဖြင့်ရှိနေသောလှေကလေးတစ်စင်းကိုညွန်ပြပြီးလင်း တိုင်ပါတန်ဟုတ်ပင်လည်းပဲတို့လက်ညှိုးထွေးပြောလိုက်ပြန်လေသည်ဖားချဆိုရပါလေဦးလေလှေကိုခေါ်တာကွလှေနဲ့ကူရမယ်ဆိုရင်အစားတွေကပြောပြောပါဟင်တိုင်ပါဆန်လုံးထထိုးလာတော့ပါတဲ့ပဲလေအဲ့ဒါကဒီရီကိုပြောတာကွဒီရီကိုတို့များခဏစောင့်နေရအောင်မယ်လို့ဆိုတာဒုနဲ့ကျွန်တော်တို့ဒီညနေ6နာရီတိုင်းအောင်ဆောင်ဆိုင်လျက်ရှိကြကုန်ထိုးချိန်ဆိုရတော့အခါကျွန်တော်တို့တို့ဒုံဦးဟာလှေသမားနှစ်ယောက်ကလှော်ခတ်ကအခြားဘက်သူကူကြရလေ တနအီခမ်းမြကြပြီနော်ချားဘတ်တို့ကောင်းမွန်ချောမွေ့သာရောက်ကြပြီလေနောက်နာရီဝက်ခန့်ကြာတော့အခါဂါရာမျိုးကလေးတို့စရောက်ကြကုန်လေထို့အချင်းမှာညတို့ရောက်ပြီဟုထင်ရင်အိုင်စလန်ကျွန်းတွင်ဇွန်လဆိုလိုက်လာမြား၌နေသည်ကောင်းကင်၌အဆင်ရှိနေသည့်ဖြင့်ညင်ဟူရေမှရှိပဲနေကြည့်တာဖြစ်၏အလွန်လဲအေး၍ကျွန်တို့မှာစားလောင်လာတော့၏ဒိုနိဟန်ကကျွန်တို့တို့အတွက်ထုံညစ်တဲခုရံနေရတခုရှာဖွေပေးရာရင်းမှအကြမ်းဆောက်ထားသည့်တဲငယ်များသာဖြစ်တော့လေ ဘူးနွေရဲ့တက်တောင်တတသာရှိပြီလေးကျွန်တော်တို့အားလုံးအတွက်နေရာလုံလောက်စွာရှိစားပွဲတားပွဲလည်းရှိအင်ရှင်ဒီအပြင်ဆုံးထွက်လာ၍အိမ်အတွင်းသို့ခေါ်သွားရာကျွန်တော်တို့လည်း၎င်းနောက်မှလိုက်ပါသွားရဤကျင်းမြောင်းပြီလေးဘေးတစ်ပတ်တစ်ချမ်း၌အခန်းများရှိ၍မိဘခန်းအလွတ်လွတ်သောအခန်းအင်ရှင်မိသားစုအိမ်ခန်းနှင့်အေခန်းဖြင့်အေခန်းမှာအကောင်းဆုံးဖြစ်ပြီကျွန်တော်တို့အားထုတ်အခန်းသို့ခေါ်သွားလေဒီအခန်းအတွင်း၌ကျွန်တော်တို့အရာအတွက်တိတားများကိုစီထားတကယ်သို့နေရာတစ်ခုပြင်ဆင်ထားဤ ၎င်းမှာအနေရောင်ဆေးတုတ်ထားပြီးလေးချက်အများဖြင့်ဖုံးအုပ်ထား၏။ဤမြားလောက်တတ်တောင့်တတ်တာရှိ၍နှွေးထွေးသောနေရာကိုကျွန်တော်တို့မမျော်လင့်မိ၍။သို့နှင့်ကျွန်တော်တို့သည်ဆောင်းနေအဲ့ရိုင်လေးများကိုယူ၍အဲ့ရန်ပြင်ဆင်ပြီးတော့ကာအင်းရှင်ဖြစ်သူကမိဘိုကန်းသောခေါ်သည်ဖြင့်ဦးလေးနှင့်ကျွန်တော်တို့မှာလိုက်ပါသွားရလေ။မိထထတာသောနေရာမှာမိဘိုဆောင်၏အလဲတွင်ရှိ၍ထိုခန်းမှာသမင်းစားခန်းအဖြစ်လည်းအသုံးပြုလေသည်။အမိုးတွင်မိဂိုးများထွက်ရံအပေါက်တပေါက်ရှိအခန်းအတွင်းသို့ဝင်ပြီးတော့ကာ အင်ရှင်ယောက်ကြောက်မိမပါဥကောင်းကိုအတန်းငယ်ညွှတ်လျက်ကျွန်တို့တို့ဟာဆာလ်ဘာတူဆာလ်ဘာတူဟုရေရွခုခောင်းငယ်လေအတိဘယ်မှာပြောပြောနေပါဟုရရှိ AI စလင်ကျွန်းသူမိမမှာကလေး၁၉ယောက်ဤမိခင်ဖြစ်၍အကြီးငယ်အရွယ်အလက်ကလေးတို့သည်အခန်းအတွင်အပြင်မှာ၌နေရအနံ့ပြားတွင်ရှိနေကြကုန်၏မကြမီဥလေးနေ့ကျွန်တို့တို့သည်ကလေး၃ယောက်စီပွေ့ချီတာအချို့ကလည်းကျွန်တို့တို့ပေါင်ပေါ်နဲ့တက်ထိုင်လျက်တချို့ကလည်းနောက်ကျောမှာတွေ့ခတ်ခါရှိနေကြကုန်၏ စကားပြောတဲ့တော့အရွယ်တို့ရောက်သည့်ကလေးများကမူဆာလာဘာတူဟုရရုံးလျက်ရှိကြရ။မပြောတဲ့တော့ကလေးများကវិញမပီကလာပီကလာဟစ်အော်ရီရရိုးကြကုန်၏။မကြမီဟန်ဒီအပြင်ဘက်တွင်မြင်းများကိုကိုင်းနေသူလွတ်၍အစာကျွေးနေရမှာအလုတ်ပြီး၍အိမ်ထဲသို့ဝင်လာပြီးလျှင်ဆာလာဘာတူဟုပြောဆိုကအင်းရှင်ယောက်ျားနှင့်မိန်းမအားလැဆွဲနှုတ်ဆက်လေသည်။ထို့နောက်ကျွန်ုပ်တို့လည်းဇပွဲတွင်ထိုင်ကြရ။အလုံးလူပေါင်း24ယောက်ဖြစ်နေသည့်ဖြင့်နေရာမဆံ့သောကြောင့်လူကြီးတစ်ယောက်လျင်ကလေး၂ယောက်ကြစီပေါမုံတို့တင်ထားကြရ၏။ သာတော့ပြလိややုက်တေああာ့ကလေどどးများသည့်အပြင်သွားထွက်သွားကြလေလူကြီးများသာကျန်ရစ်ခဲ့ကြပြီလင်ကျွန်တော်တို့လည်းမိဘတွေကိုဝိုင်း၍ထိုင်ကားစကားပြောဆိုလျက်ရှိကြ၏သို့တော့ကျွန်တော်တို့မှာတစ်လုံးမြတ်နားမလဲချေထို့နောက်အိမ်ပြန်ပြင်ဆင်ကြတော့အခါအိမ်ရှင်မသည်ကျွန်တော်တို့အားအဝတ်အစားလဲပေးရန်လာရောက်၏ဧည့်သည်များရောက်လာပြီလင်အိမ်ရှင်မကအဝတ်အစားလာ၍လဲပေးခြင်းမှာသူတို့၏ delimiter ထုံးစံတစ်ခုဖြစ်လေသည်ကျွန်တော်တို့ကအားနာသဖြင့်ယဉ်ကျေးစွာညှင်းပက်လိုက်တော့အခါမှထွက်သွားလေသည် ထိုနောက်ကျွန်တော်လည်းပူနွေးသောမျက်ချောက်ခင်းပေါ်သို့ကိုယ်ကိုပြည့်လဲချလိုက်ရာတခါထဲအိပ်ပျော်သွားလေ၏။နနက်9:00နာရီထိုးတော့ကကျွန်တော်တို့သည်အိမ်အရမနိုး၍အိမ်ရှင်များအနှုတ်ဆက်ပြီးလျင်ဦးလေးကတဲခုတ်ကနေစားတောက်ခါအထွတ်ငွေများပေးလေရာသူတို့သည်အတန်းငယ်ညင်းပဲ့ပြီးနောက်ဦးလေးကအတင်းကျပ်ပြီးတော့အခါမှယူကြလေသည်။ထိုနောက်ကျွန်တော်တို့လည်းခီးဆက်လန့်ထွက်ခါကြလေ၏။ခါရာမြုပ်ကလေးမှထွက်၍ခြေလန်းတရားကြော်များရောက်မီလျင်မြေကြီးသည့်ညိုးတဖုံပြောင်းလဲလာ၏။ မြေမှာအတန်းငယ်ပျော့ပြီးလည်ရင်ဆူဆူလာသဖြင့်ရှောက်သွားရန်ခဲရင်လာဤကျွန်တို့ဤလက်ရဘက်ရှိတောင်များမှာမြင့်မားသည်နှင့်မြင့်မား၍လာပြီးလင်ရှိသူမျှော်ရိပ်မဆုံးနိုင်အောင်ရှိတော့ဤဆံချောင်းကလေးများကိုလည်းမကြာခဏတွေ့ရလေကျွန်တို့တို့မှာဝင်းစည်းစလေများကိုရေမဆုတ်ဆူသည်ရေသတိကြီးစွာဖြင့်တွားကြရကုန်ဤခကြီးမှာရှိသူတွားလေလေတိတ်ဆိတ်ငြိမ်သက်၍ပြင်းရင်ညည်းငွဲ့ဝဲကောင်းလေလေဖြစ်လာဤမျက်များမပေါတော့ဘဲသစ်ပင်ကြီးများလည်းမရှိတော့ချေကွင်းပြင်တွေတွင်မြင်းတောင်တလီများသာကျဆားနေသည်ကိုလည်း တခါတရံအလွန်ဝေးသောအရာမှငှက်ကြီးတစ်ောင်သည်တောင်ပတ်တို့ဖြတ်တန်းပြန်သွားသည်ကို၎င်းတွေ့ရ၏။မကြမီကျွန်ုပ်တို့သည်မထင်ရှားသောမြင့်များကိုဖြတ်၍ပင်လယ်ရေလက်ကြားကိုဖြတ်ကျော်ရ၏။တို့ရာတွင်ထိုအချင်းကဒီရေကျနေသည့်ဖြင့်များစွာခရင်ခြင်းမရှိလာပေ။နောက်တမိုင်ခန့်သွားမိသောအခါအယ်ဖာတာနာကော်ရွာတရွာတို့ရောက်ရှိလာလေသည်။ထိုနေ့ညနေဆောင်၌ကျွန်ုပ်တို့သည်နောက်ထပ်မြင့်တဲ့တွေကိုဖြတ်ကျော်ကြရပြီနောက်လူမရှိသောတဲတွေတွင်ညင်အိပ်ကြရ၏။ နောက်တနေ့ night လဲတဲ့ဆုံးတရားထူးကြခြင်းမရှိပဲရခိုင်အတိုင်းဆူဆွသောမြေကြီးနှင့်မိုင်းအောင်ကြီးဝယ်လျက်ရှိသည့်လူသူမရှိသောကန္နာရများဟုသာဖျက်သွွားကြရ၏ညနေတို့ရသောအခါကျွန်တို့တို့ခီးမှထွက်ဝဲကျိုးပြီဖြစ်၍ထိုညစ်က க்ரோ ဆိုဘော့ခေါ်ရဲ့တွင်စကမ်းချညေ့ကြရ၏ဇွန်လ16ရက်နေ့တို့ရသောအခါကျွန်တို့တို့သည်တမန်ခီးခန့်ရှိချောင်းမြုံများဖုံးအောင်လျက်ရှိသောလွေမြင်တစ်ခုကိုဖျက်ချော်ကြရ၏ ခုနေရာကကြောက်ဆောင်ကြီးများနဲ့ကြောက်ဆုံးကြောက်တက်တို့လည်းအထူးထဆန်းသောပုံစံများဖြစ်နေပြီလ يه အချို့မှာအလုံးမဆောက်သဖြင့်ခဲင်းစွာတွားကြရအောင်ဤနေရာအနှံ့အပြားတွင်မြေအောင်ရှိရေဘူးတွင်းများမှာအကူတလူလူထွက်နေသည်ကိုမြင်ရဤထို့ခါကျွန်တော်တို့ဤအနောက်ဘက်သို့တဖြည်းဖြည်းတွားလျက်ရှိနေလည်ပြီအမှန်အားဖြင့်တော့ကျွန်တော်တို့ဒီဖာကစားပင်လဲအော်ကြီးကို꿰ရေးလာခဲ့ပြီဖြစ်ပြီရှေ့ငါးမိုင်ခန့်အကွာတွင် Snaffed တောင်ထိပ်များသည်ကောင်းကင်သို့ထိုးထွက်လျက်ရှိသည်ကိုတွေ့မြင်ရလည် ကျ si ွန um ်တော ahan, l l ak ak ion, ်မအတော်မောပန်းလျက်ရှိနေပြီဖြစ်တော့လေဥလေးမှာမောပန်းဟန်လက္ခဏာမရှိသေးတဲ့ဖြင့်အံ့ဩမိဟန်မှာမူဤလောက်ခီကိုပြင်းပြေလမ်းချောက်တကယ်တို့ထင်မှန်တူဤဇွန်လ20ရက်နေ့စနေနေ့ည6နာရီကြီးကျွန်တို့တို့ဒီပင်လယ်ကမ်းခြေရှိဖူတာခေါ်ရွာကလေးတို့ဆ aya ကြလာရထုံးနေ့တွင်ဟန်နှင့်ကြည်းရှိသည့်အတိုင်ဥလေးကသူဤ၎င်းကိုရှင်းပေးလေထုံးနေရာဒီကကျွန်တော်တို့လမ်းပြဟန်ဤနေရဇာတိဖြစ်တဲ့ဖြင့်သူဤအိမ်ရှိရာတို့ခေါ်တော့ရဟန်ဤဥလေးနှင့်ညီမသားချင်းများကကျွန်တော်တို့အားခီဤဥကြိုပြူကြလေသည် သူတို့ကဒီကျွန်တော်တို့အပေါ်ရင်အလွန်ကျင်နာကောင်းမွန်ကြတဲ့ဖြစ်တဲ့ကြောင့်ငါရရဲ့လလုံးခရီးသွားခဲ့ရပြီးပင်မနှွမ်းနဲ့လာပြီးဖြစ်တော့တဲ့ကြောင့်တကြကျွန်တော်တို့ကရက်အနည်းငယ်နားနေလို့ဤသို့သောဦးလေးမှာရောက်ချင်သောတစ်ခုတည်းသာရှိသည်ဖြစ်အနာယူရန်တတိမြမရပဲရှေ့သို့သာတိုးလို့တော့ဤဒွန်နေနောက်တစ်နေ့နဲ့နဲ့တွင်မြင်းများကိုဆီးကခရီးဆက်ကြရပြန်လေသည်နေတော်မြင်လာတော့ကကျွန်တော်တို့သည်တောင်ကြီးနှင့်အတောနေခဲ့လာပြီးဖြစ်၍ဦးလေးသည်တောင်ကြီးကိုပဲမျက်စိအောက်ကအပြောင်းမခံပဲ snafel snafel အဲ့ဒီမိချောင်ဟာကဘာကြီးရဲ့ level ကိုဝင်ရမြင်တကားပါပဲအင်းအံ့ဩစရာပဲအံ့ဩစရာပဲဩဆက်နုဆန်ဆက်နုဆန်ကျွန်တော်တို့ဒီရောက်လာပြီလေဟူအစသည့်ဖြင့်တကိုယ်တည်းရရို့လျက်ရှိလေသည်ရွာကလေးမှာချော်မြုပ်တုံးများဖြင့်ဆောက်လုပ်ထားသောတဲ30ခန်းရှိပြီးပင်လယ်ဘက်မှဂျုံးအွန့်သို့တိုးဝင်နေသောပင်လယ်ဤဒေသဒေသကမ်းခြေဘော်တွင်တည်ရှိလေသည်နောက်တနေ့နိုင်ကျွန်တော်တို့ဒီတောင်ကိုတက်ရန်အစီအစဉ်သစ်ရှိနေကြပြီမြင်းများမှာခြေတုပ်ဆက်လက်၍အုံကြောင်မည်မဟုတ်သည့်ဖြင့် ဝင်စည်းစ ెల များကိုအိုက်စလန်ကျွန်းသားအလုပ်သမား3ယောက်ကတဲပိုးယူဆောင်ရ amiya ဖြစ်ပြီးဟန်အားဦးလေးကမီးတောင်ကိုလေ့လာကြည့်ရှုရန်တောင်ထိပ်ရှိမီးတောင်ဝါကိုအောက်သို့မြင်များနဲ့တည်ဖြစ်စေဆင်းသက်မည်ဖြစ်ကြောင်းလည်းပြောပြရာဟန်ကသဘောတူသည့်အနေဖြင့်ဥကောင်းကိုညင်သာစွာနှိမ့်လိုက်ရှင်းရင်မြင်များလောက်ကြောက်မက်ဖွယ်ကောင်းသောဘေးရည်နဲ့မြန်နေဂျုံတွေးရလေဦးမည်니ဟုဂျုံနောက်မှာဒစိမ့်စိမ့်ကြောက်ရွံ့၍လာမီတော့ဤအခက်ကြီးမလိုက်လို့လေအိမ်တွင်ရှိစဉ်ကသူ့အားတားမည်ဖို့သင်ဤယခုတော့နောက်ကျခဲ့ချေပြီ ကျွန်တော်တို့ဒီ snefel တောင်ထိပ်သို့တက်ရမိထောင်ဝါမှာအောက်သို့ဆင်းကြရပြီတော်မြီကဘာကြီးအလေဘို့တို့ရောက်ရင်ဤနေရာမှဝင်ရမည်ဟုဆက်နုဆန်သည့်ဟောမှန်သည့်အတိုင်းကြီးသားခဲ့သည့်မှန်စေက ాము မိထောင်ကြီးအောက်အတိုင်းမသိနဲ့ဆိုင်လာသောဒေသများတွင်မျက်စီလေလမ်းမကပြန်လမ်းမရှိပဲဖြစ်နေကောင်ဖြစ်နေပေမည်ထို့ပြင် snefel တောင်ကြီးမှာမိထေတောင်တစ်ခုဖြစ်သည့်ဟုမြည်သည့်သေကြံအထောက်ထားရှိလေသည်။ယုတ်တည်းပေါကွယ်ခြင်းမဖြစ်ဟုမြည်သူပြောနိုင်ပေမည်နီ နေဘက်မှာတပ်ကြရေ1229ကုနေမှာစားပြီးမီးမထွက်တော့ပဲငိန်တဲလျက်ရှိနေကြရ။ယင်းချက်ကြောင့်မနှက်ဖြန်တဲ့ဘက်ကမပေါက်ကွဲနိုင်ဟုဆိုရမည်လို့အကယ်၍ရုတ်တရက်များပေါက်ကွဲခဲ့သောကျွန်ုပ်မှာထပ်ပါအကြောင်းချင်းရများကိုစဉ်းစားရင်းထုံညစ်တွင်အိမ်မပြောင်းနိုင်ပဲမီးတောင်ပေါက်ကွဲသည်ဟုပင်အိမ်မက်မြင်မှန်လျက်ရှိလေတော့ဤကျွန်ုပ်ဤဆိုရင်ကြောင်းကြမှုများကိုဦးလေးအားဓာတ်ရိုက်မပြောဝင်းသဖြင့်တမျိုးလှက်ဘက်ပြောရပေတော့မည်။ဒုတိယကျွန်ုပ်ကဘယ်နဲ့လဲဦးလေး มีติบีดิ้มีติบีตองตะตองฮะบยองกเนมีชินตองตะตองเปญมะဖြစ်လာနိုင်อยู่ล่ะอูเล่ไส้ซูยล้วยทวาเลยบีโลหูจโน่มาซูยอินเลียชิโดยตออูเล่กาจโน่ถิ่นดิอไตไม่หู้เปอี้เอ้กွဲงาแลดีอาเป้ซินซาเน่จโน่ดิมินิอ่อจาเมอูเล่เซลက်เปียวซูมีโกญัยแตซวานาทองเลียชิห้ดเถกွဲงาแลดีอาโอบ้ซินซาเน่สตาร์บีกูยอกกระเร่กาดีเม้งกงโอบ้งากงกาเม้จีเน่บาผิดหลุเลยสร้อโดฮาบาเป้ผิ่พิ่ยังไม่ลุเต็นอูไม่หู้ล่ะห้ดดาบออูเล่ စနေပက်မီတော်ဟာနိပရိစေတာရာပေါင်းအတော့ကြာမိတည်ပြီနေခဲ့တယ်။ဒါအိမ်မဲရှင်းချင်းရှင်းလိုက်နိုင်တယ်။ဒီဟာတွေဒိုးတည်ရ။တော့ဝိမဲ့ပေါက်ကွဲနေဆိုတာမပေါက်ကွဲခင်တစ်ခုခုကြိုတင်ပြီးဖြစ်တတ်သေးတယ်ကွ။အရင်းနမိတ်တစ်ခုခုမပြပဲဘယ်တော့မှမပေါက်ဘူး။ဒါကြောင့်ဦးလေးလေးဒီနာတော်ဝိုင်မှာနေတဲ့လူတွေကိုစုံစမ်းကြည့်တယ်။ပြီးတော့ညီကြီးကိုလည်းပဲလေးလာစုံစမ်းပြီးပြီ။ဒါကြောင့်အငှူတော့မပေါက်သေးဘူးလို့ဦးလေးပြောနိုင်ပြီ။ဦးလေးပြော diği ကိုကျွန်တော်မှအာအာသင်းလေးရရှိသို့တော်မြည်တော့မှပြောင်းရွှေ့ဖြစ်ပြီးနိုင်ပြီ။ မင်းကောင်မပြောုံးလားအဲကျကဲငါနဲ့လိုက်ခဲ့တော့နေကျွန်တော်ဒီဦးလေးနဲ့အတူလိုက်သွားရဥလေးဒီကြောက်နေရနှစ်ခုအချာရှိလမ်းကလေးမှာခေါ်သွားရမကြမီကျွန်တော်တို့လည်းလေးဟာပြင်းမြေပြန့်တစ်ခုတို့ရောက်လာကြလေထိုနေရာ night ကကြောက်တောင်းကြောက်ခဲကလေးများဒီပြန့်ကျဲလျက်ရှိနေလေတဲ့ချို့နေရာမြာမှာအပေါ်တို့မိဂိုးကလေးများထွက်နေသည်ကိုတွေ့မြင်ရဤဒီမှာကြည့်စမ်းအဲကျဟိုနေရာဒီနေရာအနံ့ပြာမှာမိဂိုးလေးတွေထွက်နေတာမြင်ရတယ်မဟုတ်လား အဲ့တော့တို့ဘာမှကြောက်စရာမရှိဘူးဆိုတော့ပြတာပဲကွ။ဘာလို့ဆုလို့လာလဲဦးလေး။ဦးလေးပြောမှမှတ်တာ။တကယ်လို့ပောက်ကွဲမှုတစ်ခုခုနှီးကက်လာမယ်ဆိုရင်ဒီမိโกငွေလေးတွေဟာတနည်းတချာပိုမှုပြီးထွက်လာတယ်တယ်။တနည်းထက်တနည်းအင်အားကောင်းပြီးအချိန်ပြင်းလာတယ်။ပောက်ကွဲနေတဲ့အခါမှာတော့အငွေတွေအလုံးဟာဒီအပေါက်လေးတွေကထွက်မယ်အစားမီးကြောင်ထိခွားကအပေါက်ကြီးတစ်ပေါက်ထဲကခါတိုင်းလုံးပြီးထွက်တော့တာပဲ။ဒီတော့မိโกကလေးတွေဟာနေရအနံ့ပြင်းမှာထွက်နေကြအတိုင်းထွက်နေရယ်။ပိုပြီးလက်အချိန်ပြင်းမလာဘူး။ အရင်ကအတိုင်းထွက်နေတာပဲပြီးတော့လေမတိုက်ဖဲငြိမ်သက်နေတာမျိုးရှိဘူးမိုးမွာပဲငြိမ်နေရလဲမရှိဘူးတကယ်လို့မိုးလဲမရလေလဲမတိုက်ပကတိငြိမ်နေမှဆိုရင်တော့ကြောက်ရတဲ့ပေါကွဲဒါကြောင့်ဘယ်တော့မှမပေါက်ကွဲတော့ဘူးဆိုတာမင်းသိထားပြီတော့နှိုးမိမဲ့နှိုးမိမဲ့မလုံးနဲ့ဟိတ်တော်ပြီတိပ္ပံမိညာကပြောနေပြီဟာတို့ကရှေ့ကိုဘာမှပို့ပြီးစဉ်းကြက်နေနေရမှမလို့တော့အကယ်၍ကျွန်တော်တို့ဒီမီးတောင်ကြီးအတွင်းဝါဆိုရောက်စေခဲ့မှု စက္ကန usan ရေးသားခဲ့တဲ့အတိုင်းရှေ့သို့ဆက်လက်သွားရလမ်းကြောင်းတွေးကောင်းမှတွေးပြီးလိုက်မိလို့ဟုတ်တွေးရေးဆိုရင်မြည်ပြန်ဤဒုံနိုင်ထုံညင်းနိုင်ကျွန်တို့ဒီအိမ်မဆိုးများမြင်မက်လေးရရှိကျွန်တို့ဒီမီးတောင်ထဲဝမှာစဉ်းသက်ခဲ့ရကမာမြေကြီးအောက်သို့အတော်နဲ့ဒီအထိရောက်သွားဤကျွန်တို့ဤကိုမာလေးအဟုန်ဖြင့်ကောင်းကင်သို့လွင့်စဉ်မြောက်ပါသွားသည်ဟုမြင်မက်လေသည်နောက်တနေ့မှဇွန်လ22ရက်နေ့ဖြစ်၍ဟန်သည်ကျွန်တော်တို့အစားအစာများပေါတူးတွေင်းစူးစောက်တစားဗလာများနဲ့တိုက်ထွာရန်ပြစီကြေးရများစသည်ဝင်စီဆက်လက်များကို တဲ့ဘုထထဆိုင်ရံငားရန်ထားတော့သူဤအဖို့များနေတူကျွန်တော်တို့အသိမ့်ဆောင်းဆိုင်လည်းရရှိလည်ဤဦးလေးနှင့်ကျွန်ုပ်သည်အဖျားတွင်တန်ချုံများတတ်ထားသောတောင်ချောင်းများကိုဂိုင်လည်းဟန်ကမူအညော်မြင့်ကြီးသောပညာရှိကြီးတယောက်ကဲ့သို့ပလင်းကြီးတစ်လုံးတွင်ရေးထည့်၍ကျွန်တော်တို့ဤဝင်းစီဆယ်များနှင့်တူယူခဲ့ဤထိုရေးပလင်းမှာကျွန်တော်တို့အုပ်အတွက်ရဲတရဘတ်တစ်ဘက်ခန့်ဖူလုံလောက်ပေးသည်ဤတို့အစဉ်အမြဲပြင်ဆင်ပြီးတော့အခါကျွန်တော်တို့သည်တောင်ကြီးကိုတက်ရန်နနက်9နာရီတွင်စတဘီရွာကလေးမှထွက်လာခဲ့ကြလည်ဤ စနေဖက်တောင်မှာပေပေါင်း9000ခန်းမြင့်ရင်းတောင်ထိပ်နှစ်ခုကကျွန်တော်တို့ခီးစားထသည့်နေရာမှာမမြင်နိုင်ကြည်စီနေမြဖုံးအောင်လျှောက်ရှိတော့တောင်ကပိုင်ရင်းကြီးများကိုအဝေးမှမြင်ရည်ကျွန်တော်တို့မှာတရောင်းတောင်မှတရောင်းလိုက်သွားကြပြီလျင်ဟန်ကရှေ့ဆုံးကတွားသည်ပြင်စကားပြောခွင့်မရကြည်ကျွန်တော်တို့မှာကြောက်ရွံ့ဆိုရင်းယံမင်တတိမရတော့ပဲကပိုင်ကြီးဤနေရာဌာနတွင်မှာရင်းကဲသို့ထူကြဆန်းကြယ်သည့်ကြောက်အမျိုးမျိုးရှိ၍နေလေသော်ဟုထင်စားကာအိုင်စလန်ကျုံးဤဘူမိဗေဒတမိုင်းတစ်ခုလုံးကိုပါစိတ်ထဲတွင်တည်ရယားလျှောက်ရှိ ကျွန်တော်တို့တရှိခဲ့တဲ့အချိန်လွန်ခဲ့သောနှစ်ပေါင်းကရေကရာအချိန်ကယခုအခါကုန်းကုန်းကောင်ဖြစ်နေသောနေရာများသည်ပင်လယ်ရေပြင်အတိဖြစ်ခဲ့သည်။တဖြည်းဖြည်းအချိန်ကြာလာတော့ကုန်းမြေဒီအပေါ်သို့တုံတက်လာ၍ယခုအခါတည်ငြိမ်တဲ့နေရာသို့ဖြစ်လာ၏။အမန်အာဖျင် Iceland ကျွန်းဒီလည်းပင်လယ်ရေအောက်မှထွက်ပေါ်လာပြီးမှများစွာမှကျလာသည့်ကြောင့်အခြားနေရာများနှင့်နှိုင်းရှင်သောအဖျင်ကောင်းစွာတင်ရှားတော်၏။လွန်ခဲ့သောနှစ်ပိစိတ်ရာအဖျင်တန်ပေါင်း၂၀-၃၀ခန်းများရှိ၍လိမ့်မည်။ ၎င်းဒီပင်လယ်ဘက်မှကုန်းဘက်သို့တဖြည်းဖြည်းတွေး၍တွုံးဝင်တိုက်စားလာဟန်လက္ခဏာရှိ။ဤသူဆိုကမြေအောက်မှသုံးစုံတစ်ခုသောအရာဒီအထက်သို့တွုံးကန့်နေဟန်လက္ခဏာရှိ။ရင်းဒီကမြေအောက်အလွန်နှက်ဆိုင်သောနေရောင်မှအပူဒတ်ပင်ဖြစ်လေတယ်လို့။ဤတိုင်းမှန်လျင်လော့ဂရက်ဆရာကြီးဟန်ဖရီဒေဝီဒီ၎င်းဦးလေးနေစကနူဇန်တို့ဒီ၎င်းအာလုံးမှိုင်းဝင်းပေတော်မီ။ကျွန်ုပ်တို့ခကြီးတခြားတွေးမြင်ကြည့်ခဲ့ရသမျှမှာမြေကြီးအောက်အလွန်နှက်သောနေရောင်တွင်အပူချိန်ဒီဂရီဒီလည်းအစမတန်ကြီးမှန်ဟန်ရှိ။ တို့ပြည့်အာသူနယ်လေးအပူချိန်ကြီးများ၍လာလေးလေးဖြစ်ပေမည်။သုံးနှစ်ပင်ဥလေသည်ကဘာပထဝီ၏အလေးဘို့သူတွားရောင်ရညှောလင်းလျက်ရှိ။ယူသူချင်းမင်းဒီကြီးသည့်နေနဲ့မဆိုဥလေသည်ရေမြားကြွတ်ကြွတ်သို့ရေကြောက်တောင်းကြခင်များအေးပြိုနေသည့်နေရည်ကိုမရောက်မီပင်လှည့်၍ပြန်လာပြီလေမည်။အထက်ပါအကြောင်းများကိုစဉ်းစားမိတော်အခါကျွန်ုပ်မှစိတ်သက်သာ၍ပြောခြင်းလာရတော့၏။ကျွန်တော်တို့တတ်နေသောလမ်းမှာတပြည့်ပြည့်မတ်ဆောက်လာသဖြင့်တည့်ရန်ကတ်ခဲလာတော့၏။ ဟာမှာမှုမြေပြင်တွင်လျှောက်ရနေတဲ့ခေတ္တသက်တောင့်သက်သာပင်တွားလျက်ရှိတခါတရံကြောက်တုန်ကြီးများဤလက်ရဘတ်သို့လကောင်းလက်ဝဲဘတ်သို့လကောင်းနောက်သို့跪သွားသောအခါကျွန်တော်တို့မျက်စိအောင်မှပြောက်ွက်သွား၏အပြံတွင်လမ်းကိုမှတ်မိစေရန်သူဒီမကြခဏကြောက်တုန်ကလေးများကိုစုပုံမှတ်သားထားသည်ကိုတွေးမြင်၏၃နှစ်ခန့်ပင်ပန်းကြီးစွာသွားကြပြီးနောက်အဆုံးသက်တွင်ကျွန်ုပ်တို့မှာတောင်ချင်းနိုင်ပင်ရှိနေကြသည်ဟန်ကအကြံပေးသည့်အတိုင်းထိုနေရာတွင်ဂီတများရန်နာကြပြီးနောက်စားတော့များကိုစားတော့ကြရ၏ ဦးလေးမှာရှေ့လောကြီးနေတဲ့ဖြစ်ကျွန်တော်တို့ထက်နှစ်ဆလှင်းမြစွာစားတော့ဤစားတော့ရုံမြတ်ကခိတအမောပန်းဖြစ်ကြသေးသည်ဖြစ်ပြီးတနားဤခန်းကြာမှာခီးဆတ်နိုင်ကြလေသည်အိုက်စလန်ဂျွန်းသားတောင်ယောက်တို့မှာဟန်ထက်ပင်ပို၍ဇကားနေကြသည်ထုံးနောက်ဆက်လက်၍တကြပြန်ရာတောင်ထိပ်မှာနေကလာသည်ထင်ရသောလဲမြေများတော့ဆက်လက်တရအောင်မြင်မတည်သေးပေကျွန်တော်တို့သွားရလန်ရှိကြောင်းကြောက်ခဲများမှာလဲကြောက်ပုန်ကြီးတစ်ခုကဲ့သို့ရှိနေသည်ဖြစ်ချို့စီကျွန်တော်တို့နင်းလိုက်တိုင်းခြေအောက်မှချော့ထွက်ကတောင်နိုင်ရန်ပြီးတော့ကြာသွားကြကုန်၏ တောင်မှာတဖြည်းဖြည်းမဆလာသဖြင့်ကျွန်တို့တို့သည်တဲ့ဲ့မတတ်နိုင်ပေဘေးဆောင်တက်ကြရ၏ရင်းသည်လည်းမလွယ်ကူလာချေကျွန်တို့တို့မှာတယောက်နဲ့တယောက်ဒုံမြန်းကန်းကတယောက်ကိုတယောက်ကူညီကြရကုန်၏ဥလေသည်ကျွန်ုပ်နှင့်ဤကဲ့နိုင်သည်များဤကဲ့အောင်နေရာယူလျက်အချိန်မောင်းများစွာသူဤလက်ဖြင့်ကျွန်ုပ်အားကူညီဖေးမှီဤသူသည်တောင်တက်သမားတယောက်ဖြစ်၍ဒချိန်တစ်ခါမှလဲကြခြင်းမရှိချေဝင်းတော့ဝင်းမိုးများတဲ့ဆောင်လျက်ရှိသောအိုင်စလန်ကျွန်းသားများမှမူဝင်းအမြောက်အများနှင့်ပင်မနာမနေအေးအေးသက်သာတက်နိုင်ကြ၏ တောင်ထိပ်တို့ကကျွန်တော်တို့မရောက်နိုင်တော့တဲ့ကလေးတွေရှိတော့ဤညနေ9နာရီဆိုရောက်တော့ကကျွန်တော်တို့မှပေ2000ခန်းရောက်ခဲ့ပြီးထိုနေရာဒီကမီးတောင်ဝါကြီးအောက်ခြေတစ်ပြင်မြင်းတော်နေရာဖြစ်ဤပင်လယ်ပြင်ဒီကျွန်တော်တို့အောက်ပေ3200ခန်းတွင်ရှိနေဤထိုအချိန်တိုင်းကျွန်တော်တို့မှနှင်းခဲဒေသတို့ရောက်ခဲ့ပြီဖြစ်ပြီးအစမတန်အေးရွီလာကြတော့ဤလေဒီလေးပြင်းထန်စွာတိုက်ခတ်လျက်ရှိရာကျွန်တော်မှခြေကုံလက်ပန်းကြာပြီးလျှင်ရှေ့သို့မတက်နိုင်မဲ့လဲကြတော့မည်တကယ်လို့ရှိနေဤ ဦးလေးนี่เจ้าอี้อภิเษกอ見တော့กาดอดามาถั่วเปเคต่ะเมะนาเนียนซีเซินเลยดิอีจ้องก่อหันฮาเป่อหยาหันก้าอู้ก้องกูคาเลยะอพันธ์พ้อหู้เฮ่อหลายยาอูเลิก้าอพันธ์พ้อห่อหลายเฮฮูเปลี่ยนอ่อไลตูบะပြောดาเลยอูเลมะนาดิฮูเสีย็ดบีเมียนๆอยากออนตัดอู้เมะโลပြောดากั่วโถฉิงไนหันซีมิสดาวน์ฮูเฮ่อหลายยาลุธมะจ้องดาตียอกก้าจ้ามิสดาวน์จ้ามิสดาวน์ฮูเล่นยาเปลี่ยนอยู่อ่อไลเลยดิ သူဘ e ာပ um ြောတာလဲကြည်စမ်းအိမ်စဲကြည်စမ်းကျွန်တို့ဒီဥလေးညုံပြသည်အတိုင်အတော့ငုံကြည့်လိုက်ရပြင်းထန်စွာတိုက်ခတ်လာတော့မုန်တိုင်းတစ်ခုကိုတွေ့ရလည်မိတာမှာချော်မြုပ်များနေတဲ့မြားသည်မဲမောင်ယူနေအောင်မုန်တိုင်းနဲ့အတူပါလာလရဲ့အောက်ခဲကြီးငယ်များပဲလွင့်စင်ရလာတော့ဤတောင်ကြီးဒီတစ်ဖက်တော့အရေးထွက်လရဲ့ရှိရလေဒီထိုအရေးထိုးရဘက်သူတက်တက်ကြီးလာ၍နေချီပြီအကယ်၍မုန်တိုင်းမိပါကကျွန်တော်တို့မှာလွင့်စင်ရပါတော့မြေမှာမလွဲသည်ရင်းမုန်တိုင်းမျိုးကို Iceland ကျောင်းသားဘာသာစကားဖြင့် Miss Town ဟုခေါ်လေသည် ကနဟစ်တေးဟစ်တေးကိုလှင်မြန်စွာဟဲ့အွန်လိုင်းလေကျွန်တော်တို့မှာဒိမ်းမသားစကားကိုဝေမတတ်တော့လဲသူ့နောက်တို့ကျွန်တော်တို့အမြင်လိုက်ရန်ဆိုလိုချောင်းရေးမိသူဒီတောင်ဤအခြားဘက်သို့လှင်မြန်စွာပြေးသွားရာကျွန်တော်တို့လည်းသူ့နောက်မှာထက်ချက်မခွာတခါနဲ့လိုက်ပါပြေးသွားကြလေမကြမီချုံမုတ်ကြောက်မုတ်များနေတဲ့ကွာကြောက်တုံးကြောက်ခဲများသည်အာမို့သွားကြ၍လာလိတော့ရာကျွန်တော်တို့ရည်နေသောမြည်ဒီပင်တောင်ထောက်ဤသွားတော့ဤခံကောင်းထမဝတဖြစ်တာအခြားဘက်သို့ကျွန်တော်တို့ရောက်သွားပြီလျင်ချီးသာရရကြနေသည် အိုကေဤဒါကျွန်တော်တို့လမ်းပြသတိမပေးခဲ့ပါဘူးကျွန်တော်တို့ဤကိုမျိုးမှလေသေးတို့လွင်ဆင်ပါသွားပြီနော်အယူအတာရှာ၍တွေးတော်မည်မဟုတ်ပေတောင်နယံဘေးတွင်ညအိမ်ရန်မတင်လျော်ကြောင်းဟန်ကသတိပေးသည်ဖြင့်ဆက်လက်တက်ကြပြန်။နောက်9နာရီကြမှာတောင်ထိပ်သို့ရောက်ကြလေသည်။ထိုအခါ၌ကျွန်တော်တို့မှအေးအေးရန်အပြင်ဆာလာမို့သိသည့်ဌာန်ကိုလည်းအလူးလဲခံ၍နေရလေပြီ။ထိုနေရာ၌၄နာရီနေပါလာပြီဖြစ်၍အတရှိ့ကြက်တဲ့ကဲ့သို့ရှိနေ၏။တောင်ထိပ်သို့ရသောအခါည၁၇နာရီများရှိနေပြီဖြစ်၏။ မီးကြ <c oughs> ောင်ထိဝါးဤအော်တိုမဆင်းမီသကောင်းရန်ဤမစ်နိုင်ဆံကိုတွေးမြင်ကြည်ရှုခွင့်ရခဲ့ဤ၎င်းသည်ကျွန်တော်တို့မြေအောက်ရှိကျုံးမာတွင်အနှိမ့်ဆုံးသောလမ်းကြောင်း၌မှေးမှိန်သောအယောင်ဖြင့်ထုံးလင်းလျက်ရှိလေသည်မကြာမီကျွန်တော်တို့သည်စားစီရ мян စားကြရ၍စခန်းချရန်တက်နိုင်သည်မြပြင်းစင်လျက်ရှိကြကုန်ဤကျွန်တော်တို့အိမ်အားမှမကြော၍လေကလည်းအေးမြဆူချလာဤကျွန်တော်တို့မှာပင်လယ်ပြင်မှပေ9000ခန့်အမြင့်သို့ရောက်နေပြီဖြစ်၍ရင်းချက်များကိုအာဟဝဲမရှိပေ ညီတော်ဝင်ဖြစ်စေကျွန်တော်မှာကောင်းစွာအိတ်ပြော်တော်ည်အိတ်ပြက်ခဲ့ဒီမှာအတော်အတန်ပင်ကြပြီးဖြစ်သည့်အပြင်ပင်မနွမ်းနယ်လာပြီလည်းဖြစ်၍ကျွန်တော်မှာနှင်းနှင်းချက်ချဲ့အိတ်ပြော်၍တော်တော်ည်အိမ်မတ်ပင်မတ်တော်ချေနောက်တနည်းနေနဲ့လင်း၍အိတ်ရမှာထသောအခါကျွန်တော်တို့မှာခပ်ခိုက်တုံအောင်အေးများလေးရှိထိုး chainId နေမှာထွက်ပေါ်လာပြီဖြစ်၍ကျွန်တော်ဒီကြောက်ခဲအိတ်ရမှာထပြီးလျင်လှပသောရှုမြောခြင်းကိုတော်၍ကြည့်ရ၏ကျွန်တော်ရောက်နေသောနေရာမှာတောင်ထိတ်နှစ်ခုရှိသည့်အနေ တောင်ပတ်တောင်ထိပ်ရှိထိုနေရာမှာကျုံးတကျုံးလုံးကုန်ပင်စီးရီးမြင်တယ်လျာကျွန်တော်희ခြေရင်းနဲ့မြေပုံတစ်ချပ်ဖြန့်ထားပြီးတကယ်တို့ကြည့်နေတော့ဤ။မကြာမီဥလိနဲ့ဟန်လို့ဒီကျွန်တော်ရှိရတော့ရောက်လာကြဤ။ဥလိဒီအနာဖတ်သူလှဲ့ကအလွန်ဝေးกว่าသောအရက်တွင်ပင်လေရဲ့မျက်နှာပင်ထက်မှမိခုံးနဲ့အတူဒီရာလေးတစ်ခုကိုလက်ညှိုးထိုးညွှန်လျက်အဲ့ဒါဂရင်းလန်ကျုံးกว่าဂရင်းလန်ဟုတ်လားဥလိဟုတ်တာဘောကွတို့အခုရောက်နေတဲ့နေရာကနေပြီးမိုင်းတရားတော့ပဲဝေးမယ်။မင်းမသိဘူးမှော်လားအဲကြ။ ဥရောပတိုက်ရဲ့အစိတ်ပိုင်းတစ်ခုပေါ်ကနေပြီးအမေရိကတိုက်ရဲ့အစိတ်ပိုင်းတစ်ခုကိုမြင်နိုင်တယ်ဆိုတာဒီနေရာပေါ့ကွဲ့။ဟုတ်လားဦးလေး။အခုဦးလေးပြောမှကျွန်တော်သိရ။ဦးလေးကဆက်လက်၍တို့ဟာ snap-fat တောင်းထိတ်ပေါ်ရောက်နေတယ်။ဒီမှာတောင်းထုံးနှစ်ခုရှိရယ်။တစ်ခုကကတောင်းပတ်တစ်ခုကမြောက်ဖတ်။ဒီတော့အခုတို့ရောက်နေတဲ့တောင်းထုကိုတို့တို့ Iceland ကျွန်းသားတွေကဘလို့ခေါ်တယ်လဲဆိုတာဟန်တော့သိမှာပါ။တို့နဲ့ဦးလေးကဟန်ဘတ်တို့လှည့်၍မိလိုက်ရ။ဟန်က Skateris ကိုပြန်ပြေးလိုက် โทคาอูนี้มาอจี้เจ๋วแมี่ยวจีนะตั้วหันเพียงကျွန်တော်တို့ဘက်သူလှဲကဲဒါပြင်မိดောင်ထဲวะကိုตั้วจาซูဟုပြုံး၏ပြောไล่ ली ดิอินียารင်အပိုင်းလေးကိုအဆုံးသတ်၍အပိုင်း၅ကိုဆက်လက်ဆောင်းမြောနှ ಾಸ င်ကြပါခင်ဗျာ